မျိုးလိုက်ဆိုင်ကိုကြည့်ရှုနေတဲ့ပြည်တွင်းပြည်ပမှပရိသတ်ကြီးအားလုံးတောကခင်ဝေကျမ်းမာချမ်းသာပျော်ရွှင်ကြပါသည်။ဇာတိဆက်ဝန်းတို့ပြောင်းရွှေ့လာတာ2024ဩဂတ်လ4ရက်နဲ့14ရက်ကြာရောက်လာ။အဒီရက်ဒီလတွေဟာကျွန်တော်တို့နိုင်ငံအတွက်ကဘာအတွက်အရေးကြီးတဲ့ကာလတွေ။အကြောင်းကတော့ရှစ်ကနန်းတွေစုံနေတာလေ2024ပေါင်းခြင်းရှစ်ဩဂုလဆိုတာရှစ်ဟုတ်ရှစ်ရက်နေဆိုတာရှစ်အဲ့လူစုံနေတဲ့ကာလအဲ့ချိန်မှာလူတော်တော်များများစိတ်တော်ကားတွေစိတ်ခေါ်မှုတွေအခက်ခဲတွေတဘာဝပြီးကုံစင်းတော့ကြမ်းမာရေးနေထိုင်ပူရတာပေါ့ဗျာအေးကြမ်းကြမ်းရှိပါတယ်ဆိုတဲ့ပုံကူတွေတောင်အနည်းနဲ့အများပူပင်ရတဲ့ကာလဖြစ်တယ်ဒါကြောင့်ဇာတိဆက်ဝန်းတို့ပြောင်းတာနဲ့သူဂျူနက်ကတ်တွေပြောင်းပြီးတရက်နဲ့တရက်တပတ်နဲ့တပတ်ကောင်းတာဆိုးတာအပြောင်းလဲတွေရှိတယ်ပေါ့အဲ့အပြောင်းလဲတွေမှာဖြစ်ပေါ်လာနိုင်တဲ့အကောင်းဆိုးတွေကိုကျွန်တော်ဟောကြားပေးမှာဖြစ်ပါတယ်ဧဒါရာဒီဘွားဆိုတာမတ်27နဲ့ AB 20ကြားမှာမူဖွားသူတွေဖြစ်တယ်။ဒီရာဒီဘွားတွေကယခုရက်ပိုင်းမှာအထိတ်ကောင်းနမိတ်ကောင်းတွေရရှိမယ်။ကံကြောက်ဝင်လာမဲ့ငွေကြေးတွေရရှိမယ်။အမှုပညာဘာသာရေးနဲ့ပတ်သက်တဲ့လက်ဆောင်ကောင်းတွေရမယ်။အလူတန်းကိစ္စတွေဆောင်ရွက်ရမယ်။နိုင်ငံရခြားခရီးကောင်းတွားရမယ်။လုပ်ငန်းအဆက်အသွယ်တွေရလာမယ်။တချို့ဒီရာဒီဘွားတွေပဲချင်းတဲ့ကြတဲ့ရောက်နေတဲ့နေရာတွေစစ်ဖြစ်နေတဲ့နေရာတွေရှောင်တိမ်နေရတဲ့နေရာတွေအဲ့လိုနေရာတွေရောက်နေရင်တော့အဲ့မှာအကြက်တဲလွတ်မယ်အခုကြီးရမယ်အစားတော့ရမယ်နေရာထိုင်ခင်းအဆင်ပြေမယ်အဲ့တော့ပို့ပြီးတော့ကန့်ကောင်းဘဲရောက်ရောက်ဝေးရမယ်အဝတ်တရအရာအဆင်အမျိုးမျိုးအကွက်တွေအဆင်တွေနမျိုးတုံးမျိုးရောတာဒီမှန်ပါတဲ့လူကိုတစိကောင်းတဲ့အဝတ်အစားတွေဂျင်းပေါင်းပြီးနက်ပြာတွေဝတ်ပါထီထိုးခြင်း၃ခွန်၆ပတ်လည်းထိုးပါအရာရာကံကောင်းမှုဆိုရင်တော့အရဟံတိတ်တိအရဟံတိတ်တိအရဟံတိတ်တိပရိစ္ဆေပတုကတောတုကတောပရိစ္ဆေပတနေ့ကိုပရိအပ္ပနာစာစိတ်ပါခက်ခက်ခဲခဲဒုက္ခတောကဗျာပါလာတဲ့ရောက်နေတဲ့ပြေးလွှားနေရတဲ့လူတွေအဲ့ပုဂ္ဂိုလ်များတော့သတိရတိုင်းသတိရတိုင်းတုကတောတုကတောတုကတောရွတ်ပါပြီးရင်မိုးကောင်းကင်ကိုမော့ကြည့်ပြီးအုံနေမင်းအဖလာမင်းမိဗုဒ္ဓံတဏ္ဍာကိစ္စာမိအုံနေမင်းအဖလာမင်းမိဓမ္မံတဏ္ဍာကိစ္စာမိအုံနေမင်းအဖလာမင်းမိတန်ခါတဏ္ဍာကိစ္စာမိသူရိယနေမင်းကြီးထွန်းလင်းတောက်ပါသလိုတားတော်တမိတော်ထွန်းလင်းတောက်ပါပါသည်သူရိယနေမင်းကြီးကြက်သည်ရှိသူတားတော်တမိတော်ကြက်သည်ရှိပါသည်ဒီအကြက်တဲ့ဒီပြေးလွားဒုက္ခပြီးမှလွတ်ပါစေလို့ခုနှစ်ရက်ပြည့်အောင်နေ့တိုင်းပြောပါအချိန်ချင်းပြောပါရောက်နေတဲ့တောကနေလွတ်တော်ပါလိမ့်မယ်မိတ္တရာဇီဘဝမိသားစုအားလုံးတောကခင်ဝေနေနိုင်ပြီးကျမ်းမာချမ်းသာကြပါစေလို့မေတ္တာပို့လိုက်ပါတယ်